အမေရိကန်ပြည်ထောင်စုကဘာတစ်ခုမှတိုက်ခတ်မှုဖြစ်ပွားခဲ့ပြီးတော့အနည်းဆုံးလူ20သေဆုံးကလူ50ကျော်ဒဏ်ရာရရှိခဲ့ပါတယ်။အမေရိကန်ပြည်ထောင်စုမိန်းပြည်နယ်လူဝစ်စတန်မြို့မှာရှိတဲ့ဘာတစ်ခုမှအော်တိုဘားလ25ရက်နေ့ညပိုင်းကတိုက်ခတ်မှုဖြစ်ပွားခဲ့ပြီးတော့အနည်းဆုံးလူပေါင်း20သေဆုံးမှရှိပါတယ်။လူ50နီးပါးလည်းဒဏ်ရာရရှိခဲ့ကြောင်းလူဝစ်စတန်မြို့အာဏာပိုင်တွေကပြောပါလေ။အမေရိကန်နိုင်ငံတဝန်တနက်ပစ်ခတ်မှုတွေမြင့်တက်လာနေပြီးတော့လူဝစ်စတန်မြို့မှာပစ်ခတ်မှုဟာလူအများပြားသေဆုံးစေခဲ့တဲ့နောက်ဆုံးပစ်ခတ်မှုဖြစ်တယ်လို့လည်းသိရှိရပါတယ်။ဒဏ်ရာရရှိသူတွေကတချို့ကတော့ပစ်ခတ်မှုကြောင့်မဟုတ်ဘဲနဲ့လူရဲ့ထွက်ပြေးကြရင်းနဲ့လူနှိမ်မှုများကြောင့်ဒဏ်ရာရရှိခြင်းဖြစ်တယ်လို့အမေရိကန်အစိုးရအာဏာပိုင်တွေကပြောပါတယ်။လူဝစ်စတန်ရဲတပ်ဖွဲ့ကတော့ပစ်ခတ်မှုကျူးလွန်သူဖြစ်အဓိကတန်တရားရှိသူအသက်40အရွယ်ရှိတဲ့ရောဘတ်ကတ်ဆိုသူကိုအဲ့လံရှာဖွေလျက်ရှိတယ်လို့သိရှိရပါတယ်ရေတပ်ဖွဲ့ရဲ့အဆိုအရရောဘတ်ကတ်ဟာတနက်နဲ့အန်ရရှိတဲ့အလုပ်ကိုလုပ်ဆောင်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်အဆိုပါပစ်ခတ်မှုကျွလွန်သူဟာပြီးခဲ့တဲ့2023ခုနှစ်လူရည်ကစိတ်ကျမ်းမာရေးဆေးရုံမှာဈေးနှစ်ပတ်ကြာဆေးရုံတက်ကုသခဲ့ရသူဖြစ်တယ်လို့လည်းသိရှိရပါတယ်အဆိုပါပစ်ခတ်မှုကျွလွန်သူရောဘတ်ကတ်ရဲ့စိတ်ကျမ်းမာရေးဆေးရုံမှာတက်ရောက်ကုသခဲ့သောအခြေအနေများနဲ့ပတ်သက်ပြီးအသေးစိတ်ထုတ်ပေါ်ပြောဆိုခြင်းမရှိခဲ့ကြောင်းလည်းသိရှိရပါတယ်ရေတပ်ဖွဲ့ကတော့တိုက်ခတ်မှုကျူးလွန်ရတဲ့အဓိကအကြောင်းရင်းကိုအသေးစိတ်ရင်းထုတ်ပြခြင်းမရှိပေမဲ့တိုက်ခတ်မှုကျူးလွန်သူဖြစ်အဓိကတန်ရရှိတဲ့ရောဘတ်ကတ်နဲ့ပတ်သက်ပြီးရင်းချက်လက်များပြဖို့ကြောင်းကြားရန်တောင်းဆိုထားကြောင်းလည်းသိရှိရပါတယ်မြို့အာဏာပိုင်များကတော့တန်သမားကိုဖမ်းဆီးရမိဖို့အတွက်မြို့ကိုလော်တောင်းချထားပေမဲ့တိုက်ခတ်မှုကျူးလွန်သူအဓိကတန်ရရှိသူကိုအဲဒီရမယ့်ခြင်းမရှိသေးကြောင်းလည်းသိရှိရပါတယ်ရဲတပ်ဖွဲ့ကတော့တနတ်သမားလွတ်မြောက်နေစေဖြစ်နေတဲ့အတွက်လူးဝစ်စတင်မြို့အပြင်ကလျက်ရှိတဲ့မြို့ဖြစ်တဲ့ပစ်စပူးမြို့မှာနေထိုင်တဲ့သူများကိုလည်းအိမ်ထဲကအိမ်ပြင်မထွက်ကြရန်သတိပေးတိုက်တွန်းထားကြောင်းသိရှိရပါတယ်အခင်းဖြစ်ပွားတဲ့နေရာမှာမုတ်စိတ်မွေးတဲ့လူတစ်ယောက်မြို့ရောင်ခေါင်းစွန်အလွေးငယ်နဲ့ဂျင်းမောင်းဝင်ဝတ်ထားပြီးတော့စီမီအော်တိုမက်တစ်မောင်းပြန်တနက်ပြစ်တော့မဲ့ပုံစံနဲ့ခြင်ထားတဲ့ဓာတ်ပုံကိုရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ဗုဒ္ဓဦးနဲ့ညခွန်တိုင်းကျော်မှာတနက်ပစ်ခတ်မှုဖြစ်ခဲ့တာဖြစ်ပြီးတော့လူရောက်3,800ပဲရှိတဲ့လူးဝစ်စတင်မြို့ဟာပုံမှန်ဆိုရင်စိတ်ရင်အေးချမ်းတဲ့မြို့လေးပဲဖြစ်ပါတယ်